ီနေ့မီတာဖောက်သွားတယ်1.39986ပါဝါအားသွင်းတာဘာဖြစ်လို့61ပဲရှိနေလားပါဝါအားသွင်းတာမဝင်ဘူးလားတိတ်တာအောင်ဒီစိန်ဖောင်းကဘယ်လိုလုပ်ဝင်နေရလဲဝင်နေဘာဖြစ်လို့61ပဲရှိလားဝင်ဒီထက်ပိုပြီးဝင်ရမှာမဟုတ်ဘူးလားဟင်တနင်္ဂနွေနေ့မိသားစုဖတ်တယ်ပါယူခဲ့တာပါအဲ့ကြောင့်မလို့ငါနေ့ကိုပြောတယ်တခုခုတော့လုံးလိမ့်မယ်ဒီနေ့တနင်္ဂနွေနေ့မိသားစုဖတ်တာအရွက်နဲ့မဟုတ်လို့အရွက်အပြင်ဟိုကပုံစံခတ်မှတ်မှလူသွားလူသားတွေဖြစ်နေလို့3ရက်နေ့ဒီဇင်ဘာ2000နဲ့23တနင်္ဂနွေနေ့2နာရီ20လောက်မှာမီတာလာဖတ်သွားThank you.
Thank you.
我比比大罗美女啊嘛，嘟嘟呗，啊美女，那，哎呀，那，不灭了，灭了。 妈咪，哎呀，这太难了。那，要，那得看看，那得看看，要，妈，那得看看，要，看看。 妈来着，阿达。阿达，哎，你那边那边。你过来了，中午。阿妈中午还叫你，让咱妈别出去，咱们。没出去，没出来，你等下我。哎，老弟啊，你老阿妈还有，哎，老不老不能别抓住嘛，谁没别的？你我家老爷，你阿五啊？哎呀妈，老米阿五大爷。爷。爷五。爷。爷五大爷。爷。米阿五大爷。 我就乌鸦嘛，乌鸦，乌鸦我老爷，老爹抱我，老爹抱我咩？老多啊，就一趴乌，啥所以呢？就一趴乌。哟！哟，那都看，那都看，哎妈，就我啥去的？那，那啥，累嘛啦，瓜。我表露面，好表露面。累嘛累。 你把票收到，弄你了，俺还不交完。妈咪还不交完。妈咪老大没有了，你老大没有整理了。你俺妈收到，弄到呢，你二表也你啊嘞？你老大没有了，不就弄的？悄悄的呀，干喏。
ရှာတယ်ဒီလိုမလုံးရအောင်လားသူတို့နေလို့မရအောင်တိတ်တာလူစွာစကားပြောတယ်နေဖို့ပိုက်ဆံနေရတယ်ဆိုရယ်ဟိုမှာဟိုဥစ္စာလူစားလိုက်တာနာမည်ခင်တော့ဒါပိုက်ဆံနေတော့ဖြစ်တယ်老蒋，老蒋，你老蒋，你奶奶都不讲，你还来上来老蒋？过吗？没那高他了，十七五年白姓的。喏，你讲，十七五年白姓。ရှိသမျှအိမ်လုပ်တယ်အကုန်လုပ်ရတယ်လေတာရဲ့အThank you.
ตอนนี้ก็อาจจะไม่ทอดไปคุ้มมาทอดไม่รู้สิจ้า69ยาไก่น้องไม่ใช่ต้องไหนตีกว่าไปไล่ดอกไหม